အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်2900 driver ပေါ့နော်2900 driver ကိုဘယ်လိုတောင်းရမလဲဘယ်လိုတင်ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ် driver တင်နည်းကတော်တော်များများသိတယ်ဆိုပေမဲ့ကျွန်တော်ဒီမှာဘယ် website ကနေတော့တောင်းရမယ်ပြီးတော့ကိုယ့်အကိုဘယ်လိုတင်ရမလဲဆိုတာကိုတခြား driver တွေလည်းတောင်းတအောင်ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ Google Chrome နဲ့ကိုဝင်မယ်ပြီးသွားရင်ကျွန်တော်ဒီမှာကိုချာကျင်တဲ့ driver ပေါ့နော်ဒီမှာဆိုရင် Lbp 2900printer driver download ပေါ့နော်အဲ့ဒါလေးရိုက်လိုက်မယ်ရိုက်ပြီးတော့ရင်တော့နောက်မှာကျွန်တော် Canon ပါတဲ့ဟာပေါ့နော်ကျွန်တော် Canon website က download ဖြစ်တဲ့အတွက်စင်ကာပူလိုက်ရတယ်ယူရိုကလည်းရတယ်ကျွန်တော်ဒီကပဲဝင်လိုက်ဒီမှာဆိုရင်တော့ယူရိုပေါ့နော်အောက်မှာ okay ယူရိုရှိတယ်ဒါကကြတော့သူက64 bit တည်တံဒီ website ဒီ link ထဲကိုတွားလိုက်ရင်64 bit တည်တံပေါ့နော်အဲ့ထဲကိုတွားလိုက်ရင်တခါလေး download ရရဲတို့ပေမဲ့ကျွန်တော်ဒီမှာ2900နှစ်ခုလုံး download ရမယ့်နေရာကိုတွားလိုက်မယ်အခုနောက်ပိုင်းတော့64 တောင်းတာများတယ်တို့ပေမဲ့ကျွန်တော်နှစ်ခုလုံး down တဲ့နေရာတခါလေးပြလိုက်မယ် okay ကျွန်တော်ဒီမှာဒီနေရာလေးရောက်ပါမယ်နော်ဒီမှာဒီစာမျက်နှာပေါ့ကျွန်တော်2900ပြီးတော့အောက်မှာ okay ဒီနေရာလေးမှာကျွန်တော်ကို window က32လား64လားဆိုတော့ရွေးပေးရမယ် okay အဲ့ဒါကိုဘယ်မှာကြည့်ရမလဲဆိုရင်ကျွန်တော်ဒီမှာ window ကနေပြီးတော့ကျွန်တော်ကွန်ပျူတာပေါ့နော်ဒီမှာဆိုရင် window 10ဆိုတော့ this PC ထဲမှာကျွန်တော် this PC ကိုထောက်လိုက်မယ်ထောက်ပြီးသွားရင်ကျွန်တော် right click ထောက်မယ်လွတ်တဲ့နေရာမှာပြီးရင် property ထောက်လိုက် property ထောက်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီနေရာမှာပေါ့နော်64 bit မှာ window က64 bit 32လား64လားဆိုတော့ဒီမှာကြည့်လို့ရတယ် okay ကျွန်တော် window ကတော့64ဖြစ်တယ်အဲဒါကြောင့်ဒီမှာ64ပဲရွေးလိုက်မယ်ရွေးသွားရင်အောက်မှာဒီမှာ download ဆိုတာလေးရှိတယ် download လေးကိုနှိပ်မယ်ပြီးရင် download ပေါ့နော်okay ဒီမှာကတော့ကျွန်တော်ကဒီမှာ IDN သွင်းတာဖြစ်တဲ့အတွက်ကြောင့်ဒီကောင်လေးကမြန်နေနောက်ဗီဒီယိုမှာကျွန်တော် IDN ဘယ်လိုသွင်းရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်เนาะကျွန်တော်ဒီမှာတော့ကျွန်တော်ဒီ IDN သွင်းနည်းလေးကိုမပြောတော့ဘူး okay download လေးပြီးသွားပြီဆိုတော့ကျွန်တော်ဒီမှာ open folder လေးကိုနှိပ်လိုက်မယ်ပြီးရင်တော့ဒီမှာ driver okay driver မ run ရင်ကျွန်တော်တို့ USB ကြိုထိုးပေးထားမှာဖြစ်ပါတယ် printer နဲ့တိုက်ရိုက် join ပေးထားမှာဖြစ်တယ်2900ပေါ့နော်အဲ့ဒါလေးကို run လိုက်မယ် double click တောက်ပြီးတော့ okay ဒီမှာဆိုရင်ကျွန်တော်ဘေးမှာ file လေးကြာလာပြီ2900အဲ့ထဲဝင်မယ်ပြီးတော့64 bit ဆိုတာလေးကိုထပ်ဝင်မယ် okay ဒီမှာကျွန်တော် set လေးကိုနှိပ်မယ်နှိပ်ပြီးတော့ကျွန်တော် next နဲ့ပဲသွားမယ်ဒီမှာဆိုရင်ကျွန်တော် agreement yes ပေါ့နော်ဒီမှာ USB လာပေါ့မေးရနော် USB connection ကိုရွေးပေးမယ် okay ပြီးရင် yes ကိုနှိပ်မယ် okay ဒါလေးခဏစောင့်ပေးမယ်ဒါဆိုရင်တော့ကျွန်တော်ဒီမှာ installation complete ဆိုတာပြပါပြီ okay reset သွား reset my computer လို့ပြောရင်ကျွန်တော်ဒါအမှတ်ချင်းမရှိတော့ဘူး exit နှိပ်လိုက်မယ်ပြီးတော့ရင်ကိုယ့်ရဲ့ driver ရပြီလားဆိုတာကျွန်တော်ဒီမှာကြည့်ရမယ်ကျွန်တော် step menu ပါပေါ့နော် okay printer လို့ရိုက်လိုက်မယ်ဒီမှာ printer scanner တွေကိုဝင်မယ်ကျွန်တော် Windows 7မှာဆိုရင် device and printer ပေါ့နော် okay ဒီမှာဆိုရင်ကျွန်တော်2900လေးတက်နေပြီကျွန်တော်ဒီကနေ test print ရဆန်းလိုက်မယ် okay ဒါဆိုရင်တော့ကျွန်တော် print လေးလုပ်နေပြီဒါဆိုရင်တော့ driver လေးရပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် channel ကို channel တက်တဲ့ဆိုရင်တော့ like subscribe လေးနဲ့အားပေးခဲ့ကြပါအားလုံးကျေးဇူးတင်ပါတယ်